သိစစ်ကောင်စီဟာနိုင်ငံသူနိုင်ငံသားတွေရဲ့တရားဥပဒေစိုးမိုးရေးနဲ့လုံခြုံရေးကိုအကပွဲမပေးတဲ့အပြင်ငြိမ်းချမ်းစွာဆန္ဒပြနေတဲ့နိုင်ငံသူနိုင်ငံသားတွေကိုလမ်းမတွေပေါ်မှာရောလမ်းသွဲလမ်းချင်းတွေမှာရောအဆောက်အဦတွေကြားထဲမှာပါအကြမ်းဖက်တပ်ဖြတ်မှုတွေကျူးလွန်နေပါတယ်ဒီလိုအကြမ်းဖက်တပ်ဖြတ်မှုတွေကြောင့်မို့လို့နိုင်ငံသားများစွာရဲ့အသက်တွေလည်းဆုံးရှုံးနေရပြီဖြစ်ပါတယ်ဒါကြောင့်မို့လို့ဒီနာဆာကကောင်စီကိုနိုင်ငံတကာဥပဒေတွေနဲ့အညီအရေးယူဆောင်ရွက်နိုင်ဖို့အတွက်အောက်ပါကြီးညာချက်ကိုထုတ်ပြန်ကြီးညာလိုက်ပါတယ်ပြောင်စုတပ်ရမြန်မာနိုင်ငံတော်ပြောင်စုလွတ်တော်ကိုစားပြုကော်မတီကြီးညာချက်အမှတ်30မြင်းဆောင်2021အကြမ်းဖက်အုပ်စုအဖြစ်ကြီးညာခြင်းပြောင်စုတပ်ရမြန်မာနိုင်ငံတော်၏အချုပ်ချာအာဏာကိုစစ်အုပ်စုကအာရမနီးဖြင့်သိမ်းယူခဲ့ပြီးတရားဝင်နိုင်ငံခေါင်းဆောင်များဖြစ်ကြသောသမရဦးဝင်းနေနေနိုင်ငံတော်၏တပ်မင်ငံပုဂ္ဂိုလ်တောင်ဆန်းစုကြည်တို့အပါအဝင်တက်ကြွလှူရှားသူများလူသီများထင်ရှားသူများကိုရရင်းချင်းဥရိမဲ့ဖမ်းဆီးထိန်သိမ်းခဲ့သည်နှစ်အာဏာသိမ်းစစ်ကောင်စီသည်အကြမ်းမဖက်နီးဖြင့်အာဏာဖီဆန်ညာသောနိုင်ငံဝန်ထမ်းများဆက်အာဏာသိမ်းမှုကိုငြိမ်းချမ်းစွာကန့်ကွက်ဆန္ဒပြသူများရပ်ဖက်အဖွဲ့အစည်းများမှခေါင်းဆောင်များရဟန်းတန်ခါများចောင်းသားចောင်းသူများအပါအဝင်လက်မျက်မဲ့မိဘပြည်သူများကိုနိုင်ငံတော်ဝန်ရှိလမ်းမများပေါ်တွင်တစ်ခတ်တပ်ဖြတ်ခြင်းရိုက်နှက်ခြင်းဥပဒေမဲ့ဖန်ဆီးခြင်းရာဇဝတ်သားများဆီလွတ်၍ရက်ရွာတည်ငြိမ်မှုနှင့်တရားဥပဒေစိုးမိုးမှုအပေါ်တွင်ချင်းချောက်ခြင်းများပြုလုပ်နေခြင်းသည်နိုင်ငံတော်နှင့်နိုင်ငံသူနိုင်ငံသားများအပေါ်အကြမ်းဖက်စစ်ကြေညာခြင်းဖြစ်သည်၃နိုင်ငံတော်ဝန်ရှိလမ်းမများရက်ရွာလူမှုအတိုင်းဝိုင်းများသည်စစ်ကောင်စီ၏လုပ်ရပ်များကြောင့်စစ်မြေပြင်များအဖြစ်သို့ရောက်ရှိခဲ့ပြီဖြစ်သည်စစ်ကောင်စီပြစ်ခတ်တပ်ဖြတ်မှုကြောင့်လက်နက်မဲ့ပြည်သူများအပြားအသက်ဆုံးရှုံးရပြီဖြစ်ခဲ့သူ၎င်းတို့၏အသက်အိုး၏စီးဆင်းများသည်လည်းနေ့စဉ်နှင့်အမျှအကြမ်းဖက်မှုအန္တရာယ်နှင့်ရင်ဆိုင်တွေ့ကြုံရပြီဖြစ်သည်၄ပြည်သူများ၏ဒီမိုကရေစီဆန္ဒမဲများဖြင့်ရေးကောက်တင်မြောက်ခံထားရသည့်ပြည်တော်စုလွတ်တော်အားကိုစားပြုသည့်ပြည်တော်စုလွတ်တော်ကိုစားပြုကော်မတီအနေဖြင့်အာဏာသိမ်းစစ်ကောင်စီ၏အကြမ်းဖက်လုပ်ရပ်များအားလုံးကိုအပြင်းထန်ဆုံးရှုံချလိုက်သည်၅တို့ဖြစ်ပါ၍ပြည်တော်စုတပ်မတော်မြန်မာနိုင်ငံတော်နှင့်နိုင်ငံသူနိုင်ငံသားများအပေါ်အကြမ်းဖက်မှုတိုက်ခိုက်ရေးဥပဒေပါအကြမ်းဖက်မှုများကိုကျူးလွန်လျက်ရှိသည့်နိုင်ငံတော်စီမံအုပ်ချုပ်ရေးကောင်စီအားအကြမ်းဖက်အုပ်စုအဖြစ်ကြီးညာလိုက်သည်ပြည်တော်စုလွတ်တော်ကိုစားပြုကော်မတီ